ဒီနေ့တကူလုံးလေးချင်းငန်းကိုခုံနာမပါတဲ့လေးချင်းငန်းလေးတွေနဲ့တွားမယ်ဆဆချင်းတွဲမှုလေးချင်းငန်းလက်လေးမြောက်ပြီးတော့ပေါင်ကလက်ကိုလာထိတဲ့ဟာခါဆောင်ပြီးတော့အဆုံးထိဆောင်ပြီးတော့လာထိပေးမယ်ကျွန်တော်မနေ့လောပြောထားတယ်ဒီနေ့ရဲ့လေးချင်းငန်းလေးတွေကလွယ်လိမ့်မယ်မခက်ဘူးအဲ့ဒါကြောင့်မလို့ဒီနေ့တွားမယ့်လေးချင်းငန်းတွေအကုန်လုံးမတ်တည့်ရက်ပြီးတော့ခြေထောက်မြောက်လိုက်လက်မြောက်လိုက်အဲ့လိုမျိုးပုံစံလေးနဲ့ပဲတွားမယ်ဒါပေမဲ့ကျွန်တော်တို့အခါ20မဟုတ်ပဲနဲ့အခါ90လုံးမယ်เนาะတမျိုးကိုအခါ90လုံးမယ်ကျွန်တော်ကတော့တမျိုးကိုအခါ90လုံးမယ်မိတ်ဆွေကတကယ်လို့အခါ90လုံးတာမလုံနိုင်ဘူးခြေထောက်မမြောက်နိုင်တော့ဘူးဆိုလို့ရှိရင်အခါ20လုံးမယ်ခဏနာမယ်နောက်ထပ်အခါ20လုံးမယ်ကိုနိုင်တဲ့ပုံစံလေးနဲ့ကျွန်တော်တို့လေ့ကျင့်ခန်းကိုအဆုံးထိပြအောင်လိုက်လုပ်ပေးပါเนาะကျွန်တော်နဲ့အတူလေးချင်ငန်းလိုက်လုပ်နေတဲ့မိတ်ဆွေတွေဆိုတည်တယ်ကျွန်တော်ကလေးချင်ငန်းကိုတစ်ခုထဲနဲ့မပေးဘူးပုံမှန်ဆိုရင်ကျွန်တော်ကတင်ပေးတာဗီဒီယိုတင်ပေးလိုက်တာကတော့တစ်ခုထဲပဲပေါ့နော်ကျွန်တော်ကိုနိုင်ကလုပ်လို့ရှင်တနေ့ကိုနှစ်ခုတစ်ခါလေးသုံးခုလောက်လုပ်ဖြစ်တယ်တနာကြီးကြော်ကြော်လောက်ကိုလုပ်ဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကိုလည်းလေးမေးကြတယ်လေးချင်ငန်းတစ်ခုပဲလုပ်ရင်အဆင်ပြေလားမိတ်ဆွေရဲ့တက်ကပေါ်မူတရားပေါ့နော်လိုချင်တဲ့ပေါ်မူတည်တယ်မိတ်ဆွေကလုံးဝတိတိလေးလေးဖြစ်ချင်ရင်မလုံလောက်ဘူးမိတ်ဆွေကကျမရဲ့အတွက်ပဲညီညွတ်ချင်တယ်အချင်းကလည်းတိတ်မရှိဘူးဒါဆိုရင်လုံလောက်တယ်ဒါကြောင့်မလို့ဘလောက်ထိလုံမှလုံလောက်မယ်ဆိုတာမိတ်ဆွေရဲ့လိုချင်မှုပေါ်မူတည်တယ်နော်ဟုတ်ပြီနောက်သွားမယ့်တစ်ခုကလက်ကိုပုံမြောက်ထားမယ်ပြီးလို့ရှိရင်ပေါင်ရဲအောက်မှာလက်ကိုထိတဲ့ဟာလေးသွားမယ်ဒါလေးလဲဘယ်တစ်ခါညာတစ်ခါတစ်အခါ90ပဲเนาะအခါ90နိုင်တဲ့လူက90 20ပဲနိုင်တဲ့လူက20 20အဲ့လိုမျိုးသွားလဲရတယ်25ခဏနာ25သွားလဲရတယ်ကိုယ်စင်မီတဲ့ပုံစံနဲ့သွားမယ်ဒီနေ့လေးချင်းငန်းလေးတွေကိုလွယ်ပြီးတော့ချွေးထွက်တဲ့ဟာလေးနဲ့သွားမယ်ဒါကြောင့်မလို့အချိန်ကတော့နည်းနည်းကြာမယ်ကျွန်တော်တို့ခတ်တဲ့ဟာလေးနဲ့သွားမယ်ခုံတဲ့ဟာလေးနဲ့သွားလို့ရှိရင်ချွေးထွက်ဖို့က15မိနစ်မိနစ်20အဲ့လောက်နဲ့ကိုချွေးတော်တော်လေးထွက်တယ်နော်သူရခတ်တဲ့ပုံမူတရားပေါ့နော်ဒါလိုမျိုးလွယ်တဲ့ဟာလေးတွေကြာကျွန်တော်တို့10မိနစ်15မိနစ်ပဲလုပ်လို့ရှိရင်ချွေးမထွက်ဘူးတွေးပူယုံလောက်ပဲရှိမှာဒါကြောင့်ဒီနေ့ရဲ့လေ့ကျင့်ခန်းကအချိန်နည်းနည်းကြာသွားမယ်မိနစ်30လောက်ဖြစ်သွားမယ်เนาะကျွန်တော်တို့အစအဆုံးလိုက်လုပ်ပေးဖို့ကျွန်တော်တိုက်တွန်းတဲ့ခက်တာမပါလို့ပါကျွန်တော်ခဏကပြောသလိုမျိုးပဲလေ့ကျင့်ခန်းတစ်ရက်ကိုဘလောက်ကြာလုပ်ရင်ကောင်းမလဲအစားကိုဘလို့စားရင်ကောင်းမလဲလို့မေးတဲ့မိတ်ဆွေတွေတော်တော်များလို့ပါလေးချင်းကန်ကမိတ်ဆွေရဲ့daily life ပေါ်မှာမူတည်တယ်တချို့ကအလုပ်အရင်များတယ်အရင်အလုပ်ရှုပ်တယ်မိနစ်20လုံးနိုင်ရင်ကိုတော်တော်ကောင်းပြီအစားကိုဟိုအပြင်မှာပဲစားတယ်ဆိုလို့ရှိရင်ကိုကတက်နိုင်တယ်လို့ထိန်းနိုင်ကိုအဆင်ပြေပြီဒါပေမဲ့တချို့ကအချိန်ရှိတယ်အချိန်ရှိတယ်ကိုကလည်းမြင်မြန်လေးပိန်ချင်တယ်ပို့ပြီးတော့ကြစ်ကြစ်လေးလေးဖြစ်ချင်တယ်ဒါဆိုလို့ရှိရင်နှစ်ခုလောက်လုပ်ပေးလိုက်ပါဒါကြောင့်လေးချင်းကန်ကဘလောက်လုံးမှအဆင်ပြေမလဲအစားကဘလို့ထိန်းမှအဆင်ပြေမယ်ဆိုတာကိုရဲ့lifestyle ပေါ်လူနေမှုပုံစံပေါ်မှာမူတည်တယ်ကိုကတက်တက်လုံးသွားမှာမလို့တက်တက်လုံးမလုံးနိုင်လို့ရှိရင်အခုခဏပဲလုံးဝမစားဘူးပြန်စားရင်ပြန်ဝလာပါပဲเนาะတော့နေဟုတ်ပြီနောက်တော့မယ့်တစ်ခုကလက်ကိုအပေါ်မြောက်မယ်ပေးသဆောင်လေးပြီးတော့ခါကြတော့ပေါင်ကအနောက်ကနေအပေါ်မြောက်တဲ့ချိန်မှာလက်ကအပေါ်ကနေအောက်ကိုဆွဲချမယ်ဒါအရင်မြန်စရာမလိုဘူးဒီနေ့လေးချင်းငန်းတွေကမခုံတဲ့လေးချင်းငန်းတွေကျွန်တော်တို့မြန်စရာမလိုဘူးလက်ကိုဆွဲချလိုက်တဲ့ချိန်မှာလည်းလက်ကကြွက်သားလေးတွေကိုအာယုံပေးခြေထောက်ကအပေါ်ကိုဆွဲတင်လိုက်တဲ့ချိန်မှာလည်းပေါင်ကကြွက်သားလေးတွေအာယုံပေးအပေါ်နဲ့အောင်နဲ့အဲ့လိုမျိုးညှစ်လိုက်တဲ့ချိန်မှာလည်းဘိုက်ကကြွက်သားလေးတွေကိုအာယုံပေးအဲ့လိုမျိုးအာယုံပေးပြီးတော့သွားမယ်ကျွန်တော်ဘိုက်ကိုတခြားကြည့်ပါဒါဘိုက်ကိုတော်တော်ထိတဲ့လေးချင်းငန်းလေးနော်ရှင်းရပြောတယ်လို့မျိုးပဲကျွန်တော်တို့လေးချင်းငန်းပဲဖြစ်ဖြစ်အစားပဲဖြစ်ဖြစ်မိတ်ဆွေရဲ့လူနေမှုပုံစံပေါ်မှာမူတည်တယ်မိတ်ဆွေကပုံမှန်အားဖြင့်လေးချင်းငန်းကမလုပ်ဖြစ်ဘူးစိတ်ကူးပေါက်မှ၃ခုလောက်လုပ်လိုက်တယ်
ပိန်မသွားပါဘူးပိန်သွားလဲမလုံလို့ရှင်ပြန်ဝလာမှာပဲမိတ်ဆွေကပုံမှန်ဆိုရင်စနက်တွေရမ်းများတယ်ကိတ်တွေရမ်းများတယ်ချိုပါတဲ့အရေးတွေရမ်းများတယ်ကိုလာတွေရမ်းတောက်တယ်တကယ်တလေစိတ်ကူးပေါက်ပြီးတော့ဒီတပတ်လောက်မစားဘဲနဲ့ထိမ့်ပြီးတော့စားလိုက်တယ်ပေါ့နော်လုံးဝရေရေလုံးပြုတ်တွေကြီးပဲစားလိုက်တယ်ဝိတ်ကကျသွားမယ်ဒါပေမဲ့မိတ်ဆွေပြန်စားတဲ့ချိန်ကရင်ပြန်ဝမှာပဲဒါကြောင့်မလို့မိတ်ဆွေရဲ့လူနေမှုပုံစံပုံမူတည်ပြီးတော့ဖြည်းဖြည်းချင်းပြောင်းသွားတာကပို့ပြီးတော့ရေရှိခံမယ်နော်ဟုတ်ပြီကျွန်တော်ဒီဘက်ကိုပြောင်းမယ်เนาะအတူတူပဲဒီအတိုင်းလေးအခါ90လုပ်ပေးပါကျွန်တော်ကရှေ့ရလူမျိုးပြောလို့ဒါဆိုလက်ချင်ကလည်းလုံးမနေတော့ဘူးစားလည်းထိမ့်မနေတော့ဘူးဆိုတော့စိတ်တော့ဝင်မသွားနဲ့เนาะကျွန်တော်ဆိုလို့ရှင်တာကပုံမှန်လက်ချင်ကလုံးဝမလုပ်တဲ့လူကတစ်ခုလောက်ကစားလုံးမယ်ပြီးမှဖြည်းဖြည်းချင်းနဲ့အဲ့တစ်ခုကို3လလောက်လုပ်ပြီးတော့ခါကြအကျဉ်းသားရသွားပြီဒါဆိုနှစ်ခုလောက်လုပ်မယ်ပုံမှန်ကသမီးတွေကိုတနေ့ကိုအစားနဲ့ပါးစပ်နဲ့အစားမပြတ်တဲ့လူတွေပေါ့နော်အဲ့ဒါဆိုရင်အနည်းဆုံးတနေ့ကိုသမီး3နဲ့ပဲစားကြားထဲကစနက်တွေပါတယ်ဘာမှမစားဘဲနဲ့ထိန်းသွားမယ်အဲ့လိုမျိုးနည်းနည်းဖြည်းဖြည်းအချင်းဖြစ်သွားမှအကိုကပြန်ထိန်းလို့ရှင်ပိုကောင်းတယ်မဟုတ်လို့ရှင်ရင်ရုတ်တရက်ကြီးလှုပ်လိုက်တဲ့ဟာအကုန်လုံးကရေရှည်မခံလို့ရှင်ရင်ကိုလိုချင်တဲ့တာကစ်ကိုမရောက်ဘူးရေရှည်ခံနိုင်တဲ့ပုံစံလေးကိုကိုနဲ့အဆင်ပြေတယ်လို့တင့်တော်တယ်လို့ကိုကိုကိုချိန်ပြီးတော့သွားဖို့ကျွန်တော်ကပို့ပြီးတော့တိုက်သွင်းတယ်လူများလှုပ်တဲ့အတိုင်းလိုက်လှုပ်တာထက်ပေါ့နော်ကိုရဲ့နေထိုင်မှုပုံစံနဲ့ကိုက်ညီတဲ့ပုံစံလေးကိုလှုပ်ဖို့ကျွန်တော်ကပို့တိုက်သွင်းတယ်နော်3 2 1ဟုတ်ပြီနောက်တစ်ခုကဆိုချီကောက်သွားမယ်နော်တတော်စင်တူကောင်ပေးမှထိတဲ့ဟာလေးကိုအခါ90လှုပ်ပေးပါဗီဒီယိုရဲ့နောက်ပိုင်းမှာဆိုမြင်တဲ့အစားပါစားပါလို့တင်ပေးလေးရှိတယ်အဲမိတ်ဆွေတို့ကြည့်ပြီးတော့ကိုကတော့ကိုနဲ့တင့်လို့တယ်လို့နည်းနည်းပြင်ရမှာပေါ့နော်သမင်းကိုမစားဘဲမနေနိုင်တဲ့လူကရပါတယ်သမင်းစားလို့ရတယ်ပုံမှန်တပကံများစားလို့ရှိရင်ပကံလုံးလေးနဲ့စားရင်စားလိုက်ပုံမှန်ကတပကံလုံးစားလို့ရှိရင်ပကံဝက်စားရင်စားလိုက်အဲ့လိုမျိုးပုံစံလေးနဲ့သွားမယ်တကယ်လို့ပုံမှန်ကသမင်းမစားအနေနိုင်တယ်ဒါပေမဲ့ပါမုံအရင်စားကြတယ်ခေါက်ဆွဲအရင်စားကြတယ်ဒါဆိုအဲ့ဒီပါမုံဒီခေါက်ဆွဲတွေပုံမှန်ဆိုရင်တပွဲတပွဲအဲ့လိုမျိုးစားတယ်ဆိုရင်နည်းနည်းလျှော့လိုက်မယ်အဲ့လိုမျိုးပုံစံနဲ့သွားတာကျွန်တော်ကသမင်းမစားလဲနေလို့ရတဲ့လူပါမုံဆိုလဲပါတဲ့ရက်လည်းရတယ်မပါလဲရက်လည်းရရတယ်အဲ့လိုမျိုးပုံစံနေတဲ့လူဒါပေမဲ့မိတ်ဆွေကကျွန်တော်မဟုတ်တော့ဒီလိုမျိုးစားရင်တရက်နဲ့ရက်ဆိုရတယ်ကွယ်တပတ်ကြတော့ရလားတစ်လရလားတကယ်ကိုအစားထိမ့်မယ်ဆိုတာလေကိုလိုရေရှည်အဲ့လိုမျိုးပုတ်ပုတ်ပါပါစားမယ်ပွဲရှိတဲ့နေ့တငယ်ချင်းနဲ့တွေ့မယ်နေ့မှာပုံမှန်စားတာเนาะအဲ့ဒီဥစ္စာကိုအစားထိန်တယ်လို့ခေါ်တယ်။တပတ်နှစ်ပတ်ကိုရေလုံးပြုတ်စားပြီးတော့ပုံမှန်ကြတော့စီအကျော်အလော်တွေပြန်စားလို့ရှိရင်အဲ့ဒါကိုအစားထိန်တယ်လို့မခေါ်ဘူးเนาะကျွန်တော်တို့တသက်လုံးလုံသွားလို့ရတဲ့ပုံစံနဲ့လုံမှပို့ပြီးတော့ရေရှည်ခံတာပါနောက်သွားမယ့်တစ်ခုကကျွန်တော်တို့လက်တီးအရှိကိုထိုးမယ်ပြီးရင်ခြေထောက်အရှိကိုကန်လိုက်မယ်အားဆိုင်ပြီးတော့ကန်လိုက်မယ်ဒီတိုင်းလေးပဲเนาะကျွန်တော်တို့အခါ90လောက်ပြီပါချင်းငံအမြဲတမ်းသွဲလုံးနေတဲ့မိတ်ဆွေတွေဆိုတည်တယ်ကျွန်တော်တို့လေးချင်းငံကိုဒီလိုမျိုးလွယ်ပြီးတော့အခါ90လို့အဲ့လိုမျိုးအကြာကြီးလောက်တဲ့ချိန်ကြရင်ကျွန်တော်ဟိုဟိုတီတီလျှောက်ပြောတယ်မိတ်ဆွေတို့ comment မှာမေးတတ်တဲ့မေးခွန်းလေးတွေစီပြီးမှာမေးတတ်တဲ့မေးခွန်းလေးတွေကိုကျွန်တော်အဆင်ပြေတယ်လို့ဒီလိုမျိုးလေးပြန်ပြောပြလိုက်တယ်ပြီးတော့တချို့အသွေးမားနေတဲ့ဟာလေးတွေကိုကျွန်တော်ကကျွန်တော်မှန်တယ်လို့ထင်တဲ့ဟာပေါ့နော်ကျွန်တော်ဆရာကြီးလည်းမဟုတ်ပါဘူးကျွန်တော်ကိုယ်တိုင်သုံးကျင့်သုံးနေတဲ့ဟာကျွန်တော်ရဲ့ဒီလေးချင်းငံလောက်တာလို့အစားစားလို့ကျွန်တော်ကိုယ်တိုင်သွားနေတဲ့ပုံစံပြီးရင်တင်းနန်းသားလေးတွေကိုလှုပ်ပေးနေတဲ့ပုံစံလေးတွေကိုမိတ်ဆွေလို့ဟိုအိမ်မှာကိုယ့်ဘူးကိုလှုပ်ချင်နေဆိုရင်ဘလို့သွားမှအဆင်ပြေမယ်ဆိုတာကိုကျွန်တော်တင့်လျော်တယ်လို့လေးတော့ဒီလိုမျိုးလေးပြောသွားမယ်အားလုံးအဆင်ပြေမယ်လို့ထင်တယ်နော်နားကြီးတယ်လို့တော့မခံစားရတော့ပါဘူးနော်
ဟုတ်ပြီဒီဘက်ကိုသွားမယ်เนาะဟိုဘက်ပြီးလို့ရှိရင်ဒီဘက်ကိုသွားမယ်မေခွန်းတစ်ခုအမေများလေးတစ်ခုကိုပြောမယ်เนาะဒီဥစားကအာကလေးကိုပိုက်ခွဲပြီးမွေးထားတယ်အဲ့ဒီဘယ်လေးချင်ကန်ကိုလှုပ်လို့ရလားဟိုလေးချင်ကန်ကိုလှုပ်လို့ရလားလို့လာမေးလေးရှိကြတယ်ကျွန်တော်ကတော့ဆရာဝန်နဲ့တိုင်မင်းလို့ပဲအမြဲတမ်းဖြေပေးလိုက်တယ်ဘာဖြစ်လို့လဲဆိုမိတ်ဆွေရဲ့ပိုက်ခွဲမွေးထားတဲ့အချိန်တွေကိုကျွန်တော်မသိဘူးမိတ်ဆွေရဲ့အနာကျတဲ့ပုံစံကိုကျွန်တော်မသိဘူးပြီးတော့မိတ်ဆွေရဲ့အခုရဲ့ပုံစံကိုလည်းကျွန်တော်မသိဘူးကျွန်တော်ကမသိပဲနဲ့ရတယ်လို့ပြောလိုက်တယ်မိတ်ဆွေကလှုပ်ပြီးတော့တခုခုဖြစ်သွားလို့ရှိရင်ဘယ်သူတောင်းဝင်ယူရမှာလဲအဲ့လိုမျိုးလေးတွေရှိတယ်အားကြောင့်မလို့ကိုကလေပုံမှန်မဟုတ်ပုံမှန်လိုမျိုးမဟုတ်ဘူးတခုခုကိုကိုကို confuse ဖြစ်နေတယ် concern ဖြစ်နေတယ်ဒါအစင်မပြေမမလားလို့အတွေးရှိခဲ့လို့ရှိရင်အဲ့ဒီဆရာဝန်ကိုနဲ့ပြနေတဲ့ဆရာဝန်တွေကိုနဲ့နီးစပ်တဲ့ဆရာဝန်တွေကိုတွားပြီးတော့မေးပြီးတော့တိုင်ပင်လိုက်အဲကျွန်တော်ရဲ့ဗီဒီယိုလေးကိုပြလိုက်ဒီဗီဒီယိုလေးကိုလုပ်လို့အစင်ပြေမလားလို့အဲ့လိုမျိုးတွားမေးပို့ကောင်းတယ်သူကဘက်ခွဲမွေးထားတာတည်းမကပါဘူးအခြားယောဂလေးတွေနည်းနည်းရှိတဲ့လူတွေရောပေါ့နော်ကျွန်တော်မေးလာခင်ကျွန်တော်ဖြေရအရန်ခတ်တယ်ကျွန်တော်ဆရာဝန်ဟုတ်ဘူးလေကျွန်တော်စေးကြောင်းမှမတက်ထားတာကျွန်တော်ကအိမ်မှာလေးချင်ငန်လုပ်တဲ့လူတယောက်ပါအားကြောင့်မလို့အဲ့ဒီဟာလေးကိုတကယ်ကျွန်တော်မဖြေပေးရဘူးနော်ကိုယ့်ရဲ့ဆရာဝန်လေးတွေနဲ့တိုင်ပင်လိုက်ပါဟုတ်ပြီနောက်သွားမယ့်တစ်ခုကကျွန်တော်တို့ဒူကောင်းတဲ့တရောင်စင်ထိမယ်လက်ဖမိုးထိဖမိုးထိမယ်ဘေးမှာသွားထိမယ်ဒီတိုင်းလေးပဲတစ်ဖက်ထဲကိုအခါ90သွားမယ်ကျွန်တော်တို့လောက်တာကဒီအရင်မြန်စရာမလိုဘူးเนาะအရင်မြန်လို့ရှင်မိတ်ဆွေအခါ90မရဘူးဟောဟဲဟောဟဲဖြစ်သွားမှာနည်းနည်းလေးကိုစပီလေးနဲ့ကိုသွားလို့ရတယ်เนาะကျွန်တော်မေးလေးရှိတာကျွန်တော်လည်းပြန်ဖြေလို့ခတ်တဲ့ဟာတစ်ခုကရင်သားကြီးတဲ့ဟာကိုရင်သားသေးအောင်လေးချင်ကံဘယ်လိုလုပ်မလဲဆိုပြီးတော့မေးကြတဲ့လူရှိတယ်ရင်သားကလေဝါမရင်သားကြီးရတိလားပင်ပင်လေးရင်သားကြီးတဲ့လူနဲတယ်ရှိတော့ရှိတယ်ဒါအရန်နဲတယ်လူတစ်ထောင်မှတယောက်မရှိဘူးမိဆွေရင်သားအရန်ကြီးနေလို့ရှင်မိဆွေချရမှာရင်သားတစ်ခုတည်းဝေးချရမှာမဟုတ်တကိုယ်လုံးကိုချရမှာတကိုယ်လုံးကအစီတွေအရန်များနေလို့ရင်သားကအစီများတာအဲကျွန်တော်အဲ့ဒီအတွက်လဲကျွန်တော်နည်းနည်းလေးစူးစမ်းရှာဖွေလိုက်ပါသေးတယ်ဒါပေမဲ့လေတည့်ရတိုင်းပဲနိုင်ငံခြားကပဲဖြစ်ဖြစ်လူအများစုကရင်သားကိုပို့ပြီးတော့ကြီးရှင်နဲ့ဖွံ့ဖြိုးရှင်တာပေါ့နော်ကျွန်တော်တို့စီမတာကိုရင်သားကိုဖွံ့ဖြိုးနေတာကိုပြန်ပြီးတော့သိရှင်နေအဲ့ဒီအတွက်လောက်ရမဲ့လေးချင်ကလည်းကျွန်တော်မရှိဘူးရာသူကလေတကယ်ကိုတကူလုံးအစီကြတော့လို့ရှိရင်ရင်သားလည်းအစီကြတော့လိမ့်မယ်နော်အားကြောင့်တကူလုံးလေးချင်ငန်းလေးတွေကိုလိုက်လုပ်ပေးရင်သားအရန်ကြီးနေလို့ဟိုနည်းနည်းလေးအခက်အခဲဖြစ်နေတဲ့မိညီမလေးတွေအမတွေတကူလုံးအစီချလေးချင်ငန်းကိုလုပ်ပေးအဲ့ဒီတကူလုံးအစီချလေးချင်ငန်းတွေတကူလုံးကြတော့လို့ရှိရင်ရင်သားကသေးသွားပါလိမ့်မယ်ဒါပေမဲ့ကျွန်တော်ပြောသလိုချွန်းချက်တချို့လူတွေရှိရင်တော့လူကပိန်ပိန်လေးအယုဘော်ရည်တင်လောက်ပဲရှိတယ်ရင်သားကတော်တော်လေးဖွံ့ဖြိုးနေတယ်အဲ့လိုမျိုးလူတွေကိုမဆိုးလို့ဘူးเนาะအဲ့လိုမျိုးကတထောင်မှတရားမရှိဘူးပုံမှန်အားဖြင့်ကဝါလို့ရင်သားကြီးတာပြန်သွားလို့ရှိရင်ရင်သားသေးသွားမယ်ဒါပေမဲ့တချို့ကအပေါ်ပိုင်းဝတယ်ရင်သားကြီးတယ်အဲခြေထောက်တွေပေါင်တွေကသေးတယ်အဲ့လိုမျိုးကအပေါ်ပိုင်းလေးချင်ကန်ကိုမြဲများလုပ်ပေးပါနော်ကိုနဲ့အဆက်တဲ့ဟာလေးတွေကိုကျွန်တော်ရဲ့ YouTube channel မှာရှာပြီးတော့လုပ်လို့ရပါတယ်ရှင်ညောင်းတာเนาะဒါတော်တော်လေးညောင်းနေစတိုက်သွားရင်เนาะဒီဘက်ကိုသွားမယ်အတူတူပဲဒူကန်တောင်စစ်ထိမယ်လက်ဖမိုးချေဖမိုးထိမယ်အခါ90ပါပဲเนาะချင်းငန်းလုပ်တဲ့အချိန်မှာချွေးစားထွက်ပြီလားချွေး
ွှေဘလောက်ထွက်လဲကျွန်တော်ကွန်မန့်မှာရေးပေးပါအောင်เนาะဒီနေ့လေးချိန်ငန်းကခုံတာလုံးဝမပါပေမဲ့ post တစ်ခုကိုဇက်တိုက်အခါ90လိုက်လုပ်တဲ့လူကတော့ချွေးတော်တော်လေးထွက်မယ်လုံးဝကိုထွက်တယ်သူကဘာဖြစ်လဲဆိုရင်ကျွန်တော်တို့ကြွက်သားတွေကအဲ့ဒီ post အဲ့နေရာမှာပဲသူကဇက်တိုက်အသုံးပြုခံရတော့အဲ့ဒီကြွက်သားလေးတွေတော်တော်ညောင်းလာတဲ့လိုအပ်တဲ့အင်အားတွေကိုနှလုံးကနေပြီးတော့သွေးတွေမြင်များပို့ပေးရတယ်အဲ့မှာလှုပ်ရင်းနဲ့နှလုံးခုန်လုံးကနည်းနည်းလေးမြန်လာမယ်ဟိုခုန်တာပြေးတာအဲ့လိုမျိုးကတ္တယိုလေးချင်ငန်းနဲ့ဆိုင်တော့အဲ့လောက်မှမြန်ပေမဲ့လည်းလှုပ်နေတဲ့ဟာလမ်းလျှောက်တာလို့ဒါမှမဟုတ်အခါ20ပဲလှုပ်တဲ့ချိန်ထက်စာလို့ရှိရင်သူကနည်းနည်းလေးရင်ခုန်နည်းနည်းလေးပို့မြန်မယ်နော်အဲ့လိုမျိုးကနေစပြီးတော့ဖြည်းဖြည်းချင်းထွေးထွက်လာခဲ့တာပါအဲ့လိုမျိုးသွားလို့ရှိရင်ကျွန်တော်တို့ဇက်တိုက်လုပ်နေတဲ့အခုဒီဖို့ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီခါပေးကအစီလေးတွေကိုဇက်တိုက်လုပ်ပြီးပြီးတော့အဲ့နာလေးအစီလေးတွေကဇက်တိုက်လောင်ကျွမ်းသွားလိုက်မယ်နော်ဒါကြောင့်လေးချင်းငန်းတစ်ခုကိုလုပ်လို့ရှိရင်အနည်းဆုံးတော့မိနစ်20လောက်လို့ဖို့ကျွန်တော်ကတိုက်တွန်းတယ်ဟိုလိုမျိုးအရန်ပြေးအရန်ခုန်တဲ့ဟာလေးတွေကို15မိနစ်လောက်လုပ်တာโอเคบ่เนาะだめตะแกตะแกก้านน่ะတော့အနည်းဆုံး minute 20အထက်တကယ်လို့အချိန်ရှိတယ်အားလည်းရှိသေးတယ်လှုပ်လဲလှုပ်နိုင်နေတယ်ဆိုလို့ရှိရင်တနေ့ကိုဗီဒီယိုနှစ်ခုလောက်လုပ်ရင်ပိုကောင်းတယ်ကျွန်တော်အရှိန်အပြောတလိုမျိုးပေါ့เนาะနှစ်ခုလောက်လုပ်မှာ minute 40ဒါမှမဟုတ် minute 50လောက်ရှိတာအဲ့ဒါဆိုရင်ပို့ပြီးတော့ကောင်းပါတယ်ပြီးနောက်သွားမယ့်တစ်ခွက်လွယ်လွယ်လေးနော်လက်ကိုပေါ်မြောက်ထားမယ်ခြေထောက်လေးကွေးပြီးတော့ခြေဖမိုးလေးကိုလာထိမယ်ဒီတိုင်းလေးပဲပဲတစ်ခါညတစ်ခါတစ်50ပါဒီတစ်ခုလေးကတော်တော်လေးလွယ်တဲ့လေးချင်ငန်းထဲရပါကျွန်တော်တို့လေးချင်ငန်းလဲပြီးတော့မယ်ဒါပေမဲ့ဒီမှာရက်ချင်တဲ့မိတ်ဆွေဒီမှာရက်လို့ရတယ်ဒီမှာမရက်ချင်တဲ့မိတ်ဆွေကနောက်ကနည်းနည်းလေးပဲကျန်တော့တယ်နောက်ထပ်5ခုလောက်ပဲကျန်တယ်အဲ5ခုပြီးလို့ရှင်ဒီနေ့လေးချင်ငယ်ပြီးသွားပြီဒါကြောင့်မလို့အဲ5ခုကိုဆက်လုံနိုင်အောင်လို့ကျွန်တော်ကဒီနားလေးမှာနည်းနည်းလွယ်တာလေးကိုကြားညက်ပေးထားတယ်ပုံမှန်ဆိုရင်ဒီနားမှာရက်ချင်လို့ဒါပေမဲ့ကျွန်တော်နဲ့လေးချင်ငယ်လုံနေကြလူလေးတွေဆိုရင်တိတယ်ကျွန်တော်ကနည်းနည်းလေးတွေကိုကိုကိုစိန်ခေါ်ချင်တာလည်းပါတယ်မိတ်ဆွေတို့ကိုလည်းကိုကိုကိုစိန်ခေါ်ချင်စိတ်ရှိအောင်လို့နည်းနည်းလေးပို့လောက်လိုက်တယ်ဒီထိလောက်လာနိုင်တဲ့မိတ်ဆွေတွေအားလုံးအရင်ရင်နေပြီเนาะဒါပေမဲ့ကျွန်တော်တို့ကိုကိုကိုနည်းနည်းစိန်ခေါ်ပြီးတော့နောက်ထပ်5မျိုးလောက်လုပ်ဖို့ရအတွက်ကျွန်တော်ကဖိတ်ခေါ်တယ်เนาะမလုပ်နိုင်လို့ရှိရင်ဒီမှာရက်လိုက်လို့ရပါတယ်ပြီးကျွန်တော်တို့ကြော်ပြီးတော့အကျော်ရွှာလေးတွေကိုလိုက်လုပ်ပေးပါလုပ်နိုင်တဲ့မိတ်ဆွေတွေကတော့ကိုနည်းနည်းနားလိုက်လုပ်လိုက်နားလိုက်လုပ်လိုက်နဲ့ကျွန်တော်နဲ့အတူအဆုံးထိလိုက်လုပ်ဖို့တော့ဖိတ်ခေါ်တယ်ဟုတ်ပြီနောက်သွားမယ့်တစ်ခုကလက်တီးကိုရှေ့ထိုးမယ်ပြီးရင်ခြေထောက်ကအနောက်ကိုကန်မယ်ခဏလုံးကရှေ့မှာတစ်ခုလှုပ်ပူတာကလက်တီးရှေ့ထိုးမယ်ပြီးရင်ခြေထောက်ကရှေ့ကိုကန်တယ်အခုကခြေထောက်ကအနောက်ကိုကန်တယ်เนาะကျွန်တော်တို့ရမ်းတာမဟုတ်ဘူးခြေထောက်ကိုကန်တာအားဆိုင်ပြီးတော့ကန်တဲ့အချိန်မှာပေါင်အလေပိုင်းကပေါင်ရဲ့အလေပိုင်းအပေါ်ရင်းနဲ့နည်းနည်းကတ်တယ်အဲ့နားလေးကကြွက်သားလေးတွေအစီလေးတွေလှုပ်နေလိုက်မယ်เนาะအဲ့ဒီအတိုင်းလေးအခါ90လှုပ်ပြီးပါပြောထားတဲ့အတိုင်းပဲကျွန်တော်တို့လေးချင်ငံပဲဖြစ်ဖြစ်စားတော့ပဲဖြစ်ဖြစ်လှုပ်တဲ့ချိန်မှာစားတဲ့ချိန်မှာကိုယ့်ရဲ့ငကူမူရင်းနေထိုင်တဲ့ပုံစံနဲ့နီးစပ်လေးမိတ်ဆွေကကြာရှည်ပူခံနိုင်လေမဟုတ်လို့ရှင်ဘယ်သူမှအဲ့လောက်ဆွဲမရှိဘူးဥပမာဆိုရင်ကျွန်တော်ကငကူနဲ့ထမင်းသိမ့်မကြိုက်တော့ကျွန်တော်ထမင်းကိုမစားလို့ရတယ်ဒါပေမဲ့ကျွန်တော်ကပါမုံပူကြိုက်တယ်အဲ့ဒါဆိုရင်ကျွန်တော်ထမင်းကို short ပါမုံစားတော့မယ်ဆိုအဲ့ဒီကိုထမင်းကိုအသက်နိုင်ဆုံးမစားဘူးဒါမှမဟုတ် short စားမယ်
ပြီးရင်ကျွန်တော်အချာကွေးကြိုက်တယ်ကျွန်တော်အချာကွေးစားရနေဆိုရင်အချာဟင်းတွေကိုအတော်တော်ရှုံးလိုက်တယ်သူကဒီပထမတစ်နှစ်မှာမနက်စာမှာစီများသွားပြီဆိုနေ့လယ်စာနဲ့ညစာမှာစီလျှော့မယ်မနက်စာမှာကာဗွန်ဟိုက်ဒရိတ်အဲကစီတက်များသွားလို့ရှိရင်နေ့လယ်စာနဲ့ညစာမှာလျှော့မယ်အဲ့လိုမျိုးပုံစံနဲ့တရက်တာစားတဲ့အစားစာလေးတွေကိုကိုနှကုံကနေကကြိုက်တဲ့ဟာလေးတွေနည်းနည်းမျှပြီးတော့စားမယ်ရှိသမျှအစားတွေအကုန်လုံးကြိုက်လို့ရှိရင်တော့နည်းနည်းလေးခတ်မှာပေါ့နော်တက်ဟုတ်ပြီဒီဘက်လောက်ပြီးရင်ဟိုဘက်သွားမယ်ဒီတိုင်းလေးပဲလက်တီထိုးလိုက်မယ်ခြေထောက်အနောက်ကိုကန်မယ်လက်တီထိုးလိုက်မယ်ခြေထောက်အနောက်ကိုကန်မယ်အခါ90เนาะတော့နားပြောတဲ့လူမျိုးတကယ်လို့မိတ်ဆွေကရှိသမျှအစားတွေအကုန်လုံးကြိုက်တဲ့သေးကဆိုလို့ရှိရင်လေကိုအတိုက်ဆုံးကိုပဲရွေးပြီးစားပါဒီနေ့ကိုပုံမှန်3နှစ်ပဲစားဆိုအဲ3နှစ်ကလွယ်လို့ဂျားထဲမှာစနက်သေးမုန့်တွေလုံးဝမစားနဲ့လုံးဝမစားနဲ့ပြီးရင်ဟင်းစားမယ်ဆိုလဲကိုအတိုက်ဆုံးဟင်းတကယ်လို့အစီပြန်ကြိုက်တယ်ဆိုအစီပြန်ကိုတစ်နှစ်ပဲစားမယ်ပြီးရင်အဲ့ဒီအစီပြန်စားပြီးပြီဆိုရင်ဘူးဒီကြော်လို့ဘာကြော်လို့မစားနဲ့တော့စီရတစ်ခေါက်စားပြီးပြီလေအဲ့လိုမျိုးပုံစံတွားလို့ရှိရင်တရက်ထဲမှာတနေ့ထဲမှာဒါမှမဟုတ်တစ်ပတ်ထဲမှာကိုချိုက်တဲ့အစားအစာကအနည်းဆုံး3-4ခေါက်လောက်စားရတယ်ပြီးတော့ဂျန်တဲ့ဟာတွေကတော့တန့်ရှင်းတဲ့ဟာလေးတွေပို့ပြီးတော့ကျမကြီးအတွက်ကိုကိုက်နေတဲ့ဟာလေးတွေစားပေးမယ်အဲ့ဒါဆိုလို့ရှိရင်မိတ်ဆွေကရေရှည်လောက်သွားနိုင်တယ်လေ့ကျင့်ခန်းလေးဒီတိုင်းမှာကိုလုံနိုင်တဲ့ဟာလေးတွေကိုနည်းနည်းချင်းနည်းနည်းချင်းစီလေးနဲ့ဖြည်းဖြည်းချင်းဖြည်းဖြည်းချင်းစီတိုးပြီးတော့လောက်သွားလို့ရှိရင်ရေရှည်လောက်သွားနိုင်လိမ့်မယ်နော်ဟုတ်ပြီနောက်သွားမယ့်တစ်ခုကဒူကောင်းတောင်စင်းအရှိမထိမယ်ပြီးလက်ပမိုးချီပမိုးရှိမထိမယ်ဒီဥစ္စာလေးကိုတစ်ဖက်ထဲစတိုက်သွားလိုက်မယ်ဒီဥစ္စာလေးကိုအခါ90သွားမယ်ကျွန်တော်တို့လေ့ကျင့်ခန်းကနောက်ဆုံး3ခုကိုရောက်ခဲ့ပြီဒါလေးကိုပက်ပြောင်းဒါလေးလုပ်ပြီးလို့ရှိရင်ပက်ပြောင်းမယ်ပက်ပြောင်းပြီးလို့ရှိရင်ဒူကောင်းတောင်စင်းရှိမထိတဲ့ဟာလေးကိုလုပ်မယ်လုပ်ပြီးရင်ဒီနေ့လေ့ကျင့်ခန်းလေးပြီးပြီဒါကြောင့်မလို့ဒီထိလုပ်နိုင်တဲ့မိတ်ဆွေတွေအားလုံးအရန်တော်တယ်အာတင်ထားနောက်ထပ်ပြီးတော့မှဆိုတော့3မျိုးပဲကျန်တော့လေကျွန်တော်တို့အရှိရပြောတယ်လေ့ကျင့်ခန်းတွေအကြောင်းအစားတွေအကြောင်းပြောတယ်တစ်ခုကြံခဲ့တယ်ဘာလဲဆိုရင်အချိန်ကလည်းအရင်ရေးကြည့်တယ်တချို့လူတွေကနှစ်ပေါင်း20 30လောက်စားလာတဲ့အစားတွေကိုတစ်ပတ်တွင်းတစ်လတွင်းချချင်တယ်ချပြီးလို့ရှိရင်လည်းပြန်မဝချင်ဘူးအဲ့လိုမျိုးကမဖြစ်နိုင်ပါဘူးအစီတွားပြီးတော့လေ operation နဲ့အစီတွေကိုဆုတ်ထုတ်လိုက်ရင်တောင်မှပြန်စားလို့ရှိရင်ပြန်ဝရတယ်เนาะဒါကြောင့်မလို့နှစ်ပေါင်းများစွာစားခဲ့တဲ့အစီတွေကချမယ်ဆိုရင်လည်းကျွန်တော်တို့အ ਨੇ ဆုံးလေကိုယ့်ရဲ့ weight ပေါ်မူတရားပေါ့เนาะလာနဲ့ခြေပြီးတော့ဒါမှမဟုတ်တချို့ဆိုနှစ်နဲ့ခြေပြီးတော့ချရတယ်ချပြီးပြီဆိုလည်းဟဲ့ငါပိန်သွားပြီဆိုပြီးတော့ပြန်ပြီးတော့လွတ်ပြီးတော့ရှောက်စားလို့ရှိရင်လည်းသူကပြန်ဝလာမှာပဲဒါကြောင့်မလို့ဒီအချိန်ကလည်းအရင်ချင်းအရေးကြီးတယ်ကျွန်တော်ကအမြဲလာမိတယ်ဆံမဘလောက်ဒီဘယ်နှပောင်းကနေဘယ်နှပောင်းထိဘလောက်ကြာလုံးရမှာလဲအဲ့လိုမျိုးလောနေတဲ့လူတွေကဝဲကြာခတ်တယ်ကိုယ့်ဘုကိုပုံမှန်လေးလှုပ်ရင်းလှုပ်ရင်းလှုပ်ရင်းနဲ့ထိန်းပြီးတော့တွားလို့ရှိရင်ဝဲကကျပါလိမ့်မယ်နှင်းနဲ့ခြေပြီးစားတဲ့အစားတွေကိုနှင်းနဲ့ခြေပြီးချဖို့စိတ်ထဲမှာရှိထားလို့ရှိရင်ဝဲကြာတာမခတ်ပါဘူးဟုတ်ပြီပက်ပြောင်းမယ်ဒီဘက်လည်းအခါ90လောက်ပေးပါเนาะအရှိရ
ပြောသလိုအချိန်ကလည်းအရင်ရေးကြီးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကစားတာပဲဖြစ်ဖြစ်လေ့ကျင့်ခန်းလုပ်တာပဲဖြစ်ဖြစ်ရေရှည်စားနိုင်နှစ်ပေါက်စားနိုင်တဲ့ပုံစံလေးကိုရှာပြီးတော့ကိုယ်နဲ့ကြိုက်တယ်လို့ပြီးတစ်နှစ်လုံးဒီတိုင်းစားလဲကိုယ်အတွက်အဆင်ပြေတယ်ဒါထက်မှတစ်ပတ်ကိုတစ်ရက်နှစ်ရက်လောက်ပဲနည်းနည်းလေးလွတ်ပေးမယ်ကျန်တဲ့ဟာတွေကျန်တဲ့ရက်တွေဆိုရင်ဒီတိုင်းပဲတစ်နှစ်လုံးစားနိုင်တဲ့ပုံစံကိုရှာပေးပါတချို့မိတ်ဆွေတွေကဝေးချတော့မယ်ဆိုရင်ရေလုံးပြုတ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 ်တစ်ပတ်လောက်စားတယ်စားပြီးတော့မခံနိုင်တော့မခံနိုင်တော့အကြော်တော်တွေကိုပြန်စားတယ်မလာရှန်ကောတွေအစီအနစ်တွေကိုပြန်စားတယ်အဲ့ဒီချိန်ရလို့ရှိရင်အရှိကစားထားတဲ့ရေလုံးပြုတ်ကဝေးကကျထားတဲ့ဟာပြန်လာတဲ့အပြင်အစစ်တောင်မှပြန်ပေးလိုက်သေးတယ်ဘာဖြစ်လို့ဆိုကိုကလည်းအဲ့ဒါမစားတာအရန်ကြတော့အရန်ကိုစားချင်တာတွေ့ပြီဆိုလို့ရှိရင်မစားရမနေနိုင်ဘူးငကိုကထားလိုက်တော့ဒီချကွေးတစ်ချောင်းနဲ့ပြီးတဲ့ဟာအဲ့လိုမျိုးရေလုံးပြုတ်စတိုက်တစ်ပတ်နှစ်ပတ်လောက်စားပြီးတဲ့အချိန်မှာဒီချကွေးကိုမြင်လို့ရှိရင်တစ်ချောင်းလောက်စားဖြစ်သွားမယ်။အဲ့လိုမျိုးပုံစံဖြစ်သွားတော့သူကအစ်စ်တောင်ပြန်ရတယ်။ဒါကြောင့်တချို့မိတ်ဆွေတွေကဝေးချတယ်ကြားလိုက်ပြန်တက်လာလိုက်ပို့ပြီးတော့ဝါလာလိုက်ပြီးပြန်ချလိုက်အရင်ကတည်းကပို့ပြီးဝါလာလိုက်အဲ့လိုမျိုးနဲ့ပို့ပို့ပြီးခန္ဓာကိုယ်ကကြီးလာခဲ့တယ်။အဲ့လိုမျိုးမိတ်ဆွေတွေကရှိတယ်။ဒါကြောင့်မို့ကျွန်တော်တို့အချိန်ကိုမမေ့ပါနဲ့ရေရှည်နှစ်ပေါက်စားနိုင်တဲ့အစားပုံစံလေးတွေနှစ်ပေါက်လုပ်နိုင်တဲ့လေ့ကျင့်ခန်းပုံစံလေးတွေကိုရှာပြီးတော့လုပ်ပေးပါကျွန်တော်လည်းအဲ့ဒီဥစ္စာလေးတွေကိုပြောနေရတာအာပေါက်တော့မယ်เนาะဒါဟိုအရေးကြီးလို့ပါအရန်အရေးကြီးလို့လူတွေကစိတ်အရန်လောတာကိုကျွန်တော်ပြောချင်တာမလောပါနဲ့ဖြည်းဖြည်းချင်းနဲ့နှစ်ပေါက်သွားနိုင်တဲ့ဟာလေးတွေကိုပဲအဓိကလုပ်ပေးเนาะဟုတ်ပြီနောက်ဆုံးတစ်ခုကိုသွားမယ်เนาะနောက်ဆုံးတစ်ခုကျွန်တော်တို့အခါတရားကနေစပါကျွန်တော်ဒူးကောင်းတဲ့တံတန်းစင်ထိတာကိုမိတ်ဆွေအခါတရားကနေစလုပ်ပြီးကျွန်တော်က200ထိသွားမယ်မိတ်ဆွေကတော့အနည်းဆုံး300နဲ့စပြီးတော့ဒီဥစ္စာလေးကိုလုပ်ပေးကြည့်ပါလုပ်နိုင်လားဆိုတာလဲကျွန်တော်ကိုပြောပေးပါအောင်เนาရှင်းရပြောထားတဲ့အတိုင်းလေ့ကျင့်ခန်းပဲဖြစ်ဖြစ်အစားပဲဖြစ်ဖြစ်နှစ်ပေါက်အောင်လုပ်နိုင်တဲ့ဟာလေးတွေနှစ်ပေါက်အောင်စားနိုင်တဲ့ဟာလေးတွေကိုရှာပြီးတော့လုပ်ပါစားပါလို့ကျွန်တော်ကပြောတယ်အဲဆိုရင်တချို့ကလာမေးလိုက်မယ်ဘာလေးတွေလုပ်ရမှာလဲဘာညာတကယ်တမ်းပြောရင်ဘာမှရှာမနေနဲ့ကျွန်တော်နေ့တိုင်းအစ်စ်တင်လိုက်တယ်အဲ့အစ်စ်တင်တဲ့လေ့ကျင့်ခန်းကိုလိုက်ပြီးတော့လုပ်လိုက်ပြီးရင်ကျွန်တော်ပြဟားတဲ့အနောက်ကပါနေတဲ့အစားအသောက်လေးတွေကိုနည်းနည်းလေးနမူနာယူပြီးတော့မိတ်ဆွေအတွက်ဆင်ပြီးတဲ့ဟာလေးတွေကျွန်တော်ဥပမာကျွန်တော်ကထောက်ပတ်တီးအရင်ကြိုက်တယ်အဲ့ဒီအတွက်ကျွန်တော်တို့ရှမ်းပြည်မှာလည်းထောက်ပတ်တီးကလည်းများတယ်များတော့ကျွန်တော်ခဏခဏထောက်ပတ်တီးစားတယ်ဒါပေမဲ့မိတ်ဆွေကထောက်ပတ်တီးမရှိဘူးဆိုရင်ကျွန်တော်ပြောမှုတယ်ကစွန်းဦးငါပြောသည်ဖယုံဒီအဲ့ဒါလေးနဲ့အစားထုတ်ပြီးစားလို့ရတယ်အဲ့လိုမျိုးမကြိုက်ဘူးဆိုရင်အခြားအသီးလေးတွေမချိုတဲ့အသီးလေးနဲ့အစားထုတ်ပြီးစားလို့ရတယ်အဲ့လိုမျိုးကျွန်တော်အစ်စ်တင်လိုက်တဲ့ဗီဒီယိုလေးတွေကိုမိတ်ဆွေကလိုက်လုပ်ပေးမယ်ကျွန်တော်ပြောထားတဲ့အတိုင်းလေးတွေကိုလိုက်စားမယ်ဒါပေမဲ့နားရက်မှာကျွန်တော်လိုကစားတာနည်းမယ်နော်နားရက်မှာနည်းနည်းပဲစားမယ်လေ့ကျင့်ခန်းလည်းမလုပ်ဘူးအဲ့ဒီမလုပ်တဲ့နားရက်မှာအများကြီးစားတာမဟုတ်ဘူးလေ့ကျင့်ခန်းမလုပ်တဲ့နားရက်မှာကျွန်တော်တို့စားတဲ့ဟာလေးတွေကပို့ပြီးတော့ထိန်းပြီးတော့သွားမယ်အဲကြားထဲမှာမှာ3လကိုတစ်ခါလောက်ဖက်စတင်လေးတွေလိုက်လုပ်ပေးမယ်ဒါဆိုရင်လေမိတ်ဆွေကဝါဆရာအကြောင်းမရှိဘူးရဲ့ချင်းချင်းမှာမှာလည်းလန်ဆန်ဆန်လေးဖြစ်မယ်လို့ကျွန်တော်ကယုံတယ်ရှိရပါတော့မိတ်ဆွေတကယ်လို့အခုမှလေ့ကျင့်ခန်းစားလုပ်မဲ့လူလေးတွေအဲကျွန်တော်နေ့တိုင်းအစ်စ်တင်လိုက်တဲ့လေ့ကျင့်ခန်းတစ်ခါတရက်တလေကြာတော့ဒီလိုမျိုးပဲလွယ်လွယ်လေးနဲ့လုပ်လို့ရတယ်တရက်တလေကြာရန်ခက်တယ်အဲ့လိုမျိုးဟာကြောင့်ရင်တိတ်လိုက်လုပ်လို့အဆင်မပြေဘူးဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel မှာသူက playlist ဆိုတာရှိတယ် playlist မှာဝင်ပြီးတော့ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ဘိုင်းဆိုဘိုင်းအတွက်ပေါင်းဆိုပေါင်းအတွက်အဲလက်မောင်းဆိုလက်မောင်းအတွက်ဒါမှမဟုတ်ရင်အဲ fasting အတွက်ဆို fasting အတွက်အဲအစားအသောက်ပုံစံဆိုအစားအသောက်ပုံစံ
လူတစ်တွေအတွက်ဆိုလူတစ်တွေအတွက်ပြီးရင် level up ဆိုရင် level up အတွက်ပေါ့နော်အဲ့လိုမျိုး play lip ဆိုပြီးတော့ရှိတယ်အဲ့ play lip ထဲကိုဝင်ပြီးတော့ရှာလို့ရတယ်ကိုယ်နဲ့ kait နေမဲ့ဟာလူတစ်ဆိုရင်လူတစ်လောက်တဲ့လေးချိန်ခံလေးတွေကို like လုပ်အဲ့ဒါလေးနဲ့ like စပြီးတော့နောက်ပိုင်းနည်းနည်းချင်းသာဖြစ်ပြီးဆိုမှကျွန်တော်အစ်တင်တဲ့ဟာလေးတွေကို like လုပ်လို့လည်းရတယ်နောက်ပြီးတော့ကျွန်တော်ကအစ်တင်တဲ့အားလုံးလုံနိုင်အောင်လို့ဆိုတော့အရန်ခက်ခဲတာလည်းမရှိဘူးပြီးရင်အများစုဆိုရင်ပုံမှန်ဆိုမိနစ်20ကျော်လောက်ပဲလုပ်တယ်ဒီနေ့ပဲမိနစ်30ရှိတာခိုင်းဆိုမိနစ်20ကျော်တချို့ကအားမရဘူးအားမရဘူးဆိုရတယ်ဒီနေ့နဲ့မိနစ်လုံးကဟာပေါင်းလုံးလိုက်အားဆိုနှစ်ခုပေါင်းရင်မိနစ်40နေ့တိုင်းဒီနေ့နဲ့မိနစ်ကဟာပေါင်းလို့အဲ့လိုမျိုးလုပ်နေတဲ့မိတ်ဆွေလေးတွေလည်းရှိတယ်အဲ့လိုမျိုးလုပ်ပြီးတော့ဝေးကြထားတဲ့မိတ်ဆွေတွေလည်းအများကြီးပဲဒါကြောင့်မလို့ဟိုအရန်အသွေးမလွန်နဲ့ကျွန်တော်တို့စလုပ်ဖို့ကပိုရေးကြီးတာကျွန်တော်အရှိအအလိုမျိုးပြောတာဆိုတာလေတချို့မိတ်ဆွေတွေကအသွေးလိုနေမိတ်ဆွေတွေများတယ်လိုင်းပေါ်မှာဘယ်လေးချင်းကဘယ်လေးချင်းကနေရှာတယ်စိတ်ထားလိုက်တာဖုန်းထဲမှာမမွေတောင်မလောက်တော့ဘူးပြီးလို့ရှင်လိုင်းလုံးဖြစ်လာဆိုတော့လိုင်းမလုံးဖြစ်ဘူးအဲ့လိုမျိုးမလိုဘူးအရန်ကြီးရှာစရာမလိုဘူးစပြီးတော့ထားလို့ဖို့ပိုအရေးကြီးတယ်ကျွန်တော်တို့ကိုလုံနိုင်မယ်လို့ထင်တဲ့ဟာလေး5မိနစ်ဆိုလည်း5မိနစ်စပြီးတော့လုံမယ်လုံရင်းနဲ့မှ5မိနစ်လုံတာအဲ့ငါအတွက်လွယ်နေသေးလားခက်နေပြီလားအဲ့လိုမျိုးတွိုင်းနဲ့မှတိမှာမဟုတ်ရင်အဲ့ဒီ Google ခောက်ပြီးတော့လေဒါအပေါင်အတွက်ကောင်းတယ်ဒါလက်မောင်းအတွက်ကောင်းတယ်ဟိုကဘာဖြစ်တယ်ဘယ်ဟာစားလို့ရှင်ကျန်းမာရေးအတွက်ကောင်းတယ် Google ခောက်ပြီးတော့ရထားတဲ့အဲ့ဒီ data တွေကိုဖုန်းထဲမှာပဲဖြစ်ဖြစ်ကွန်ပျူတာထဲမှာပဲဖြစ်စုပဲစုထားလိုက်တယ်စုပြီးတော့ငါရတော့ပြီလို့ခံစားရတယ်ဒါပေမဲ့တကယ်တမ်းမရဘူးလေကိုယ်တိုင်မှမလုပ်တာမလုပ်တော့ခါကျတော့ပိန်ရပိန်တာဘူးကျန်းမာရေးလည်းကောင်းမလာဘူးအဲ့ကြောင့်မလို့ Google ခောက်တာထက်ထားပြီးတော့လုံလိုက်အစားမှဆိုရင်လည်းစပြီးတော့ထိန်ပြီးတော့စားလိုက်ပထမဆက်ဆချင်းက3နှစ်ပုံမှန်စားလို့ရတယ်ဂျာထဲကကိုတတိလက်လွတ်ပြီးတော့အာလုံးချောင်းကြော်လေးစားမိတာလို့ဟိုဟာလေးဖောက်စားလိုက်တာဘစ်စကိတ်လေးဖောက်စားလိုက်တာလို့အဲ့လိုမျိုးလေးတွေကိုရှော့ပေးဖို့ကပို့ပြီးတော့အရေးကြီးတယ်ဒါကြောင့်တကယ်တမ်းသွားမယ်ဆိုလို့ရှိရင်စားလို့တာအရေးအကြီးဆုံးပါပဲเนาะဒီနေ့ရလေးချင်ငန်လေးတွေကလည်းမခတ်ဘူးเนาะမခတ်ဘူးဒါပေမဲ့ကျွန်တော်ဒီလိုမျိုးစတိုက်စတိုက်သွားနေတာအခါ90အခါ90နောက်ဆုံးဒီတစ်ခုဆိုလို့ရှိရင်ကျွန်တော်အခါ100လောက်တယ်မိတ်ဆွေပင်အခါလောက်လည်းမသိဘူးတကယ်လို့မိတ်ဆွေက100ပဲလောက်လို့100ပဲလောက်လို့ဘလောက်ပဲလောက်လို့အရန်ညောင်းလိုက်မယ်ဒါကြောင့်မို့ဒီနေ့အကျောဆန္ဒလေးတွေကတော်တော်လေးနည်းနည်းအချိန်ပိုပေးလိုက်မယ်ဒါကြောင့်လေးချင်ငန်လောက်တာကမိနစ်30လောက်အကျောဆန္ဒ5မိနစ်လောက်နဲ့ဆိုတော့ဒီနေ့ရလေးချင်ငန်ကလေးချင်ငန်ဖိုင်ကတော်တော်လေးကြီးတယ်ကျွန်တော်ကိုလေCB ကနေပြီးတော့လေ့ကျင့်ခန်းဖိုင်ပို့ဖို့ပြောတဲ့ဒါတဲ့လူလည်းပြောလိုက်အောင်မယ်ကျွန်တော်တို့ဖိုင်ကအရန်ကြီးတယ်လုံးဝပို့လို့မဖြစ်ပါဘူးကိုယ့်တကူဟိုတန်းဖန်ပြီးတော့ download လိုက်ပါနော်နေတန်တွင်းရတာတကယ်ကိုအားပေါင်းမတက်ပါပဲเนาะတော်တော်လေးကိုမောတယ်လို့ပြောရမှာပါမိတ်ဆွေတို့ကျွန်တော်ပြောနေတဲ့ဟာလေးတွေကျွန်တော်ရဲ့လေ့ကျင့်ခန်းလေးတွေတဘောကြရဆိုရင် Facebook page YouTube channel TikTok လေးတွေကို like subscribe နဲ့ share လုပ်ဖို့မမေ့နိုင်အောင်เนาะကျေးဇူးများတင်တယ်ဘောင်းနေအမလေး finally ပြီးပါပြီကျွန်တော်တို့အကျော်လျှော့မယ်အကျော်လျှော့တာခြေထောက်တစ်ဖက်ကရှေ့ဟာကိုွေးလိုက်မယ်ကိုွေးပြီးတော့အနောက်ကခြေထောက်ကတန်တန်လေးတင်းတင်းလေးဖျောင်းဖျောင်းလေးနဲ့ပြီးခန္ဓာကိုယ်အောက်ကိုဖိနိုင်တဲ့လောက်လေးဖိမယ်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ရဲ့ weight ကဒီအနောက်ကဆန့်ထားတဲ့ဖက်ကိုလာခဲ့မယ်မျက်နှာကကိုွေးထားတဲ့ခြေထောက်ဖက်ကိုသွားမယ်အိုက်တိုင်းလေးပဲခန္ဓာရက်ထားပြီနာကိုဖြည်းဖြည်းချင်းမှတ်လိုက်မယ်မှတ်ပြီးလို့ရှိရင်အနောက်ကခြေထောက်ကိုကွေးမယ်ကွေးပြီးခြေထောက်လေးကိုဆွဲလာခဲလိုက်မယ်ကိုယ့်ရဲ့ခြေဖနောက်ကတင်ကိုထိနိုင်တဲ့လောက်ထိနိုင်အောင်ဆွဲလိုက်မယ်ဆွဲပြီးပြီးလို့ရှိရင်လက်ကိုအနောက်ကိုပြန်အဲ့လိုမျိုးကျွန်တော်ခုပြရတဲ့အတိုင်းပဲအနောက်ကလက်ကလေးကိုချိန်မယ်ပြီးအပေါ်ကလက်ကအဲ့လိုမျိုးသွားမယ်ဒီထိလုံနိုင်ရင်လုံပေါ်တော့မလုံနိုင်ရင်ခဏလုံကခြေထောက်ကိုဆွဲထားတဲ့နေရာမှာရက်ထားလဲအဆင်ပြေရနော်
ချင်းဖြုတ်လိုက်မယ်ဖြုတ်ပြီးလို့ရှိရင်ကျွန်တော်တို့ဒီတစ်ခေါက်ကြတော့ခန္ဓာကိုယ်ကကိုေးထားတဲ့ပောင်ပေါ်မှာဖိချလိုက်ပါအဲ့ပောင်ကတင်းနေနေမယ်နော်ခဏလုံးကလှုပ်ထားတဲ့ခြေထောက်မြောက်တဲ့လေ့ကျင့်ခန်းလေးတွေတင်းနေတဲ့ပောင်လေးကခုလုံးဝသူ့ပိုတင်းအောင်လုပ်လိုက်တယ်အဲ့ဆိုသူ့ရဲ့အကျော်လေးတွေကိုရှော့ပေးလိုက်မယ်ဖြည်းဖြည်းချင်းခဏကိုမှတ်လိုက်မယ်ပြီးရင်ကျွန်တော်တို့ရှေ့ရခြေတောင်နောက်သွားမယ်နောက်ကခြေတောင်ခြေလာမယ်ခဏလုံးကတိုင်းမယ်ခြေတောင်လေးကို90ဒီဂရီလောက်ထိကွေးထားမယ်အနောက်ကခြေတောင်ကဖြည်းဖြည်းလေးဆန့်ထားမယ်ခဏကိုကိုအရှိကိုလဲလိုက်မယ်ဖြည်းချင်းမလိုက်မယ်မဲ့ပြီးလို့ရှိရင်အနောက်ကခြေထောက်ကိုကိုွေးလိုက်မယ်ကိုွေးပြီးတော့ကျွန်တော်တို့ခြေဖနှောက်ကိုတင်ထီးဆွဲနိုင်တဲ့လောက်ဆွဲလိုက်မယ်ဒီခဏလုံးကတိုင်းပဲအနောက်ကခြေထောက်ကိုလက်နဲ့တွားပြီးတော့ချိန်မယ်ပြီးလက်ကရှေ့ကနေနောက်ကိုတွားလိုက်မယ်เนาะဒီဥစ္စာမရရင်ခဏလုံးကတိုင်းပဲခြေဖနှောက်ကတင်ကိုဆွဲနိုင်တဲ့လောက်ဆွဲတဲ့နေရာမှာနည်းနည်းကြကြနေပြီးပါပြီးလို့ရှိရင်ကျွန်တော်တို့ရှေ့ရပောင်ကွေးထားတဲ့ပောင်ပေါ်ကိုခန္ဓာကိုယ်တစ်ခုလုံးဖိချလိုက်မယ်ခန္ဓာကိုယ်ကိုဖြည်းဖြည်းချင်းမှတ်လိုက်မယ်မှတ်ပြီးလို့ရှိရင်နောက်ကခြေထောက်ရှေ့ကိုလာခဲ့မယ်ရှေ့ရခြေထောက်ကကွေးထားမယ်ခါတိုင်းလုံးနေကြတိုင်းပဲခါဖြောင်းဖြောင်းခြေထောက်ဖြောင်းဖြောင်းနဲ့ကျွန်တော်တို့လက်ရောခန္ဓာကိုယ်ရောအောက်ကိုဖိနိုင်တဲ့လောက်လေးဖိသွားမယ်နော်ကိုဖြည်းဖြည်းချင်းပြန်မက်လိုက်မယ်ပြီးလို့ရှင်ကွေးထားတဲ့ခြေထောက်ကိုဆန့်လိုက်မယ်ဆန့်ထားတဲ့ခြေထောက်ကိုကွေးလိုက်မယ်ကျွန်တော်တို့ခဏလုံးကလှုပ်တဲ့ပုံစံအတိုင်းလေးပဲအောက်ကိုကိုတို့တွားနိုင်တဲ့လောက်လေးတွားပေးမယ်ပြီးရင်ခြေတောင်နှစ်ဖက်စလုံးကိုရှေ့ကိုဆန့်ထားမယ်ဆန့်ထားပြီးခြေတောင်ဖြောင်းဖြောင်းခါဖြောင်းဖြောင်းနဲ့အောက်ကိုတွားနိုင်တလောက်တွားပေးပါဒီလောက်ဆိုရင်ကျွန်တော်တို့လေ့ကျင့်ခန်းတွေအကျော်လျှော့တာတွေအကုန်လုံးပြီးသွားပါပြီဒီနေ့စားလေးတွေလက်ကြည့်ပေးပါအောင်မနက်စာကိုကျွန်တော်အတိုင်းဆုံးထောပတ်တီကလောက်တာရဲ့ပါမုံရဲ့ကျဲဥကျော်ကျဲဥကျော်ကတော့စီနေနေများတယ်နော်နေ့လယ်စာကိုတော့ကျွန်တော်တို့ထမင်းရဲ့ပဲပုတ်ချက်စီပါတယ်ပြီးရင်ဝတ်သားမုံညင်စောအခန်းချင်းဒီတော့ဒီနေ့လောက်တဲ့ဟာတွေကနည်းနည်းလေးချွေးထွက်တာများလို့ကျွန်တော်စီနေနေလေးထည့်စားထားတယ်ဒါပေမဲ့ညစာမှာတော့ဒီချက်ပောင်ကกินထားတာပြီးရင်မုံညင်ခါတော့မုံညင်များနေတဲ့အခုဆောင်းရည်ဆိုတော့เนาะမနေ့ပြန်တည့်ရနာမယ်တပတ်ခါလိုက်လုပ်ပေးပါအောင်အားလုံးကျေးဇူးတင်ပါတယ်ဘိုင်ဘိုင်